ကဲအားလုံးပဲမင်္ဂလာပါဒူရီခလေး YouTube channel လေးကနေခိုင်လေးအကိုတွေအမားတွေဦးတော်တွေအားလုံးကိုနှွေးထွေးစာပြန်လဲကြိုဆိုလိုက်ပါတယ်ရှင်ခိုင်လေးရဲ့ like เนาะဗီဒီယိုလေးကိုဝင်ရောက်ကြည့်ရှုကြတဲ့ခိုင်လေးအကိုတွေအမားတွေเนาะအကိုတွေအမားတွေဦးတော်တွေအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းများနဲ့ပြည့်စုံနိုင်ကြပါစေနေ့ရက်တိုင်းမှာလည်းမင်္ဂလာရှိတဲ့နေ့ရက်တိုင်းလို့ကိုပိုင်ဆိုင်နိုင်ပါစေအသက်ရှူတိုင်းမှာလည်းဝင်ရတွေတိုးပါရရှိနိုင်ပါစေလို့ခိုင်လေးဦးစားပထမစုမှုကောင်းတောင်းပေးလိုက်ပါတယ်ရှင်ကဲခိုင်လေးရဲ့ကိုတွေအမားတွေအားလုံးပဲပျော်ကြလားဝမ်းသာကြလားနော်ခိုင်လေးကတော့အရန်ပြောပါတယ်အရန်ပြောလို့နိုင်တော့မပတ်လာဘူးနော်မပတ်မိဘူးကိုတွေမတယ်အလုံးပဲကဲခိုင်လေးတို့နော်ခိုင်လေးပေးထားတာမနစ်ကနော်10ပတ်သီး10ပတ်သီး4ပတ်သီးနဲ့ကိုတွေမတယ်အလုံးကိုပေးထားတာ81သီးဒဲမိန်အာဘက်တောင်မဟုတ်ကိုတွေမတယ်အလုံးနော်အာဘက်တောင်မဟုတ်81သီးမိန်ကနန်းခိုင်လေး2ကွက်ကောင်းပေးထားတာ2ကွက်တည်း81နဲ့46သီး2ကွက်ထဲပေးထားတာနော်မျိုးတယ်အလုံးပဲ81နဲ့46 2ကွက်ထဲပေးထားတာနော်အဲ့ဒါကိုမကိုတွေမတယ်အလုံးပဲ81ကို2ကွက်ကောင်းနှစ်ကွက်ကောင်းလေးနဲ့ထိထိမိမိရကြတာအာဘက်တော်မဟုတ်နော်ဒက်အာဘက်တော်မဟုတ်ဒက်နဲ့ရတာနော်ချက်တော်မျိုးတယ်အလုံးပဲကဲဒီညနေမှာလဲခိုင်လေးကိုတွေမတယ်အလုံးပဲနော်ခိုင်လေးတခုတော့ပြောချင်တယ်ကိုတွေမတယ်အလုံးပဲနော်အမြဲတမ်းမှန်ရအောင်လဲခိုင်လေးတို့ကနော်အကြမ်းမြစရာမလည်းမဟုတ်ဘူးနော်ကိုတွေမတယ်အလုံးပဲအားလာကြောင့်မလို့ခိုင်လေးကိုတွေမတယ်အလုံးပဲအကြိုက်နှင်းသက်မှုရှိရင်ကစားမယ်နော်10ချိန်မှာ10ချိန်စလုံးမရရင်တော့ခိုင်လေး9ချိန်6ချိန်လောက်အကောင်းဆုံးဖြစ်အောင်လုပ်ပေးထားမယ်နော်မျိုးတယ်အလုံးပဲကဲအဲ့ဆိုကိုတွေမတယ်အလုံးပဲခိုင်လေးတို့ဒီညနေ10ရက်12လ2025တနင်္လာနေ့ညနေ4:30မှာလဲခိုင်လေးကိုတွေမတယ်အလုံးကိုနော်ဘယ်ပတိလေးကိုအဓိကထားပြီးပက်ရမလဲဘယ်အော်ကွက်ကလေးကိုအဓိကထားပြီးတင်ထိုးရမယ်ဆိုတာကိုမသိသေးတဲ့ခိုင်လေးကိုတွေမတယ်အလုံးပဲခိုင်လေးဗီဒီယိုလေးကိုအစားနဲ့အဆုံးကလေးကြည့်ကြမယ်နော်မရစ်မကြော်ပဲနဲ့အစားနဲ့အဆုံးကလေးကြည့်ကြမယ်ပြီးတော့ကိုတွေမတယ်အလုံးပဲခိုင်လေးဒီ channel လေးကလည်းအစ်စ်ကလေးဖြစ်တဲ့အတွက်ခိုင်လေးကိုတွေမတယ်အလုံးပဲเนาะခိုင်လေးကိုစောင့်နေကြတဲ့ခိုင်လေးကိုတွေမတွေမျှော်နေကြတဲ့ခိုင်လေးကိုတွေမတွေလည်းမြင်ရအောင်တွေ့ရအောင်လို့ကြည့်ရှုနေကြတဲ့ခိုင်လေးကိုတွေမတယ်အလုံးကလည်း share မှု share ဖြစ် share ပေးကြပါဦးเนาะမဆက်တဲ့ခိုင်လေးကိုတွေမတယ်အလုံးကတော့လိုက်လက်မလေးတွေတော့တရားတစ်ချက်စီဝိုင်းပြီးနေခဲ့ပြကြเนาะကိုတွေမတယ်အလုံးပဲတဦးစစ်တနာတဦးမြစ်တာပေါ့ကွာเนาะကိုတွေမတယ်အလုံးပဲတဦးစစ်တနာတဦးမြစ်တာပေါ့ခိုင်လေးကိုတွေမတယ်အလုံးကိုเนาะရရှိရတဲ့ကဏ္ဍရှယ်ကနန်းလေးတွေကိုကိုတွေမတဲ့အလုံးကိုလာရောက်ပြီးเนาะစစ်တနာထားပြီးလာရောက်ပြီးတင်ပေးတာပါကိုတွေမတဲ့အလုံးကခါလေးကိုမြစ်တာထားတဲ့အနေနဲ့เนาะရှယ်မှုရှယ်အဖြစ်ရှယ်ပေးကြပါဦးเนาะအများမြင့်အများပါအောင်တအုပ်မြင့်တအုပ်ပါအောင်လို့ခါလေးကကိုတွေမတဲ့အလုံးကเนาะလိုက်လက်မလေးတွေတယောက်တစ်ချက်စီဝိုင်းပြီးနေခဲ့မယ် channel လေးကို subscribe မနေရသေးရင်လေ channel လေးကို subscribe လေးတွေတယောက်တစ်ချက်စီဝိုင်းပြီးနေခဲ့ပေးကြပါဦးเนาะမျိုးတွေအလုံးပဲဒီညနေလဲတကယ်ရှယ်ကနန်းလေးကိုเนาะတကယ်ရှယ်ကနန်းကိုအကောင်းဆုံးเนาะရွေးထည့်ရတာပါကိုတွေမတဲ့အလုံးပဲเนาะနှစ်ချိန်မှနော်ကိုတွေမတယ်လို့နှစ်ချိန်မှတစ်ချိန်တော့ကိုတွေမတယ်လို့နော်တိတိမိမိလေးနဲ့အရယူထားပြတာနဲ့ကိုတွေမတယ်လို့ပဲဒီညရင်တော့ကိုဒီညနေလဲခါလေးကိုတွေမတယ်လို့အကောင်းဆုံးဖြစ်အောင်လဲရှာပြထားပါတယ်ကိုတွေမတယ်လို့နော်စူးစမ်းထားပါတယ်အဓိကကံပဲပေါ့နော်ကံပေးရင်ရမယ်နော်ကိုတွေမတယ်လို့ပဲကံပေးရင်ရမယ်ဒီညနေလဲဒီလိုပဲကမ်ပိန်းခိုင်လေးတို့တကွက်ကောင်းတစ်ကွက်ကောင်းလေးနဲ့ထိထိမိမိရအောင်ပါပဲနော်ကဲအဲ့ဒါဆိုကိုယ်တွေမတယ်အလုံးပဲခိုင်လေးရဲ့နော်ဗီဒီယိုလေးကိုအစားနဲ့ဆုံးလေးကြည့်ပြီးဖို့မြစ်တာရက်ခတ်ချင်ပါတယ်လိုင်းလမလေးတွေလည်းတယောက်တစ်ချက်စီဝါဘူးပြီးနေခတ်ပြီးနော်ပြီးတော့ကြံတဲ့ကိုတွေမတယ်အလုံးပဲခိုင်လေးခေါ်ပြီးတဲ့ကဏ္ဍလေးတွေကိုလည်းကြားလို့ရှိရင်နော်အပတ်မကြည့်ဘူးဆိုရင်ကောမမှာတယောက်တစ်ချက်စီဝါပြီးနော်မှတ်ပေးကြပါအောင်နော်မျိုးတွေအလုံးပဲကဲအဲ့ဒါဆိုခိုင်လေးဒီညနေမှာပတ်ရမဲ့ပတိလေးတွေခေါ်ပြီးတော့မယ်နော်မျိုးတွေအလုံးပဲခိုင်လေးတို့ဒီတနင်္လာနေ့ညနေမှာပတ်ရမဲ့ပတိလေးပတိကတော့4ပတ်တိခွန်ပတ်တိပါနော်ချက်တော်မျိုးတွေအလုံးပဲ4ပတ်ဒီခွန်ပတ်ဒီပါ4ကြိုက်တဲ့ခါလေးကိုတွေမတယ်အလုံးက4ကိုပတ်မယ်ခွန်ကြိုက်တဲ့ခါလေးကိုတွေမတယ်အလုံးကခွန်ကိုပတ်မယ်နော်4ပတ်ဒီခွန်ပတ်ဒီလေးပါနော်4နဲ့ဆိုအော့ကွက်ကကိုတွေမတယ်အလုံးပဲ4နဲ့ဆိုအော့ကွက်က44နှစ်46ခွန်ပါ40ရဲ့4နှစ်ရဲ့46ရဲ့4ခွန်ရဲ့ပါနော်44နှစ်46 4ခွန်ပါခွန်နဲ့ဆိုအော့ကွက်တွေက80ခွန်ကခွန်6ခွန်9ပါနော်80ခွန်5ခွန်6ခွန်9ပါကဲမျိုးတွေအလုံးပဲเนาะခါလေးခေါ်ပေးတဲ့ကနန်းလေးတွေကိုကြားလို့ရှိရင်ကောမန့်မှာပြန်မှတ်ပေးကြပါဦးเนาะမျိုးတွေအလုံးပဲအပီးပအခွေเนาะခါလေးတို့အခွေဒီ236အပီးပအခွေကလေးပါเนาะ236အပီးပအခွေခိုင်လေးပေးတဲ့အခွေဒီအပူလေးပါပါတယ်เนาะမျိုးတွေအလုံးပဲခိုင်လေးပေးတဲ့အခွေဒီအပူလေးပါပါတယ်ဒီလေးနဲ့ခွန်ပါနှစ်ကွက်လေးเนาะနှစ်ကွက်လေးပါနည်းနည်းပါထပ်ထိုးတာကိုတွေမတယ်အလုံးပဲအပူဆိုတာခိုင်လေးတို့အာဇီယာမလို့ကိုတွေမတယ်အလုံးပဲအာဇီယာမလို့တဲ့အတွက်တရားဖို့တက်နိုင်တရားဖို့ပဲထိုးနေရဖို့တက်နိုင်နေရဖို့ပဲထိုးမယ်ကိုတွေမတယ်လို့ပဲအများကြီးထိုးကြမလို့လေးနဲ့ခုကိုနည်းနည်းပါကစားထားမယ်အပူကိုနော်236အခွေခါလေးတို့အခွေကိုခွေမယ်ဆိုရင်20 26 36 3ခွက်ရမယ်နော်20ရဲ့26ရဲ့36 3ခွက်ရမယ်နော်ကိုတွေမတယ်လို့ခါလေးတို့ဘယ်မှခွေကြမလို့ခါလေးတို့ဒီ3လုံးပဲပြန်ခွေရမှာနော်20ရဲ့26ရဲ့36ရဲ့နည်းနည်းလေးပေါ်တာများသွားလို့နော်အရင်လက်ခါလေးဟိုဟာမလဲအကြာကြီးလက်မပြောချင်ကွာအဲ့ဒါကြောင့်လို့ကိုတွေမတယ်လို့ပဲစကားလေးနည်းနည်းမြန်လို့ရှိရင်နော်တိခံပြီးတော့နားထောင်ပေးကြပါမျိုးတွေအလုံးပဲခါလေးလည်းတတိထားပြီးတော့ပြောပေးမယ်နော်မျိုးတွေအလုံးပဲ
အခွေကနှစ်3ည6ပြီးပါအခွေကလေးနော်နှစ်3ည6ပြီးပါအခွေခိုင်လေးပြတဲ့အခွေဒီအပူလေးပါပါတယ်ခိုင်လေးတို့အခွေကိုခွဲမဲ့ဆိုရင်20နှစ်6 3ည6 3ခွက်ရမယ်နော်20ရဲ့နှစ်6ရဲ့3ည6ရဲ့3ခွက်ရမယ်နော်ချစ်တော်မျိုးတွေအလုံးပဲအကြိုက်ချင်းတွင်ကစားထားမယ်ဒီညနေကိုနော်ကြိုက်ချင်းတွင်ကစားထားမယ်မျိုးတွေအလုံးပဲကဲ channel လေးကို subscribe မလုပ်ရသေးတဲ့ခိုင်လေးကိုတွေမတယ်အလုံးက channel လေးကို subscribe လေးတွေနှိပ်ခဲ့ပြီနော်လိုက်လမနှိပ်ပေးတဲ့သူတွေနော် share ပေးကြတဲ့သူတွေဒီညနေလည်းထပ်ပေါက်ထပ်ရအောင်ပါနော်ကိုတွေမတယ်အလုံးပဲမယုံမရှိနဲ့နော်တကွက်ကောင်းလေးတွေနှစ်ကွက်ကောင်းလေးတွေနဲ့ထိထိမိမိရချင်တဲ့ခိုင်လေးရဲ့အကူတွေမတဲ့အလုံးပဲ share မှု share ပြ share ပြကြအောင်နော်အများကြီးအများရအောင်တဦးမြင်တဦးရအောင်လို့ပါနော်ချစ်တော်မျိုးတွေအလုံးပဲခိုင်လေးရဲ့ပထမ channel အဟောင်းလေးကကိုတွေမတဲ့အလုံးပဲပြက်ကျသွားပြီနော်ပြက်ကျသွားလို့ခိုင်လေးရဲ့ဒီအစ်စ်ကလေးနဲ့လာရောက်ပြီးတင်ပေးတာမျိုးတွေအလုံးပဲနော်အဲ့ဒါကြောင့်မလို့ခိုင်လေးအဟောင်းတော့သွားလွှင့်လို့ရှိရင်လေဆက်ဆလွှင့်ခြင်းမှာတော့ view က80 80လောက်ဝင်တယ်နော်အစ်စ်ကနော်ဟိုအစ်စ်ဆိုတော့လည်းမတိကြတဲ့တွေရရှိတော့လွှင့်ရတာအဆင်မပြေသေးဘူးအဲ့ဒါကြောင့်မို့ခိုင်လေးရဲ့ကိုတွေမတဲ့အလုံးက share မှု share ဖြစ် share ပေးကြပါအောင်နော်ဒီနေ့ကတော့နော်နှစ်ကွက်ကောင်းလေးနဲ့ထိထိမိမိလေးနဲ့ကိုရကြတာနော်မျိုးတွေအလုံးပဲရကြတဲ့ခိုင်လေးရဲ့ကိုတွေမတဲ့အလုံးကလည်းပေါက်ကြီးလေးတွေမှတ်ပြီးအောင်နော်မျိုးတွေအလုံးပဲထိုးကြတဲ့ကိုတွေမတဲ့အလုံးကိုပြောရတာပါနော်မထိုးတဲ့ကိုတွေမတဲ့ကတော့မမှတ်နဲ့ထိုးလို့ပေါက်တဲ့ရကြတဲ့ခိုင်လေးရဲ့ကိုတွေမတဲ့အလုံးကတော့ comment မှာပြန်မှတ်ပေးကြအောင်နော်လေးပေါ်တာနဲ့များသွားပြီကိုတွေမတဲ့အလုံးပဲဒီညနေမှာပတ်ရမှတ်ပတ်တီး၄ပတ်တီးခွန်ပတ်တီးပါအကြိုက်ချင်းတွင်ကစားထားမယ်၄ပတ်တီးခွန်ပတ်တီး၄ကြိုက်တဲ့ခိုင်လေးရဲ့ကိုတွေမတဲ့အလုံးက၄ကိုပတ်မယ်ခွန်ကြိုက်တဲ့ခိုင်လေးရဲ့ကိုတွေမတဲ့အလုံးကခုကိုပတ်မယ်နော်၄ပတ်တီးခွန်ပတ်တီးလေးပါ၄နဲ့ဆိုအောက်ကွက်တီး44နှစ်46 4ခွန်မှာနော်40ရဲ့4နှစ်ရဲ့46ရဲ့4ခွန်ရဲ့ပါနော်44နှစ်46 4ခွန်မှာခွန်နဲ့ဆိုအောက်ကွက်တွေက80ခွန်5ခွန်6ခွန်9ပါနော်80ခွန်5ခွန်6ခွန်9ပါနှစ်ကွက်ကောင်းသည်နော်ခိုင်လေးတစ်ကွက်ကောင်းနှစ်ကွက်ကောင်းခေါ်ပြီးတော့မယ်နော်နှစ်ကွက်ကောင်းသည်40ခွန်နဲ့89သည်ခိုင်လေးဒီညနေမှာအကြိုက်ဆုံးနှစ်ကွက်ကောင်းပါနော်တကွက်ကောင်းနေပြီပဲမထိုးနဲ့အောင်နော်ကိုတွေမရရအောင်မယ်နော်ပတ်တိပတ်နိုင်တဲ့ခိုင်လေးရဲ့ချစ်တော်မိတ်ဆွေတွေကပတ်တိကိုပတ်တိမပတ်နိုင်တော့ခိုင်လေးပြတဲ့ဒီအောက်ကွက်တွေပဲလိုက်ပြီးကစားတာနော်40ခွန်နဲ့89သည်ခိုင်လေးဒီညနေမှာအကြိုက်ဆုံးနှစ်ကွက်ကောင်းပါတကွက်ကောင်းသည်နော်ကိုတွေမရရအောင်မယ်40ခွန်သည်တကွက်ကောင်းပါနော်40ခွန်သည်တကွက်ကောင်းကလေးပါ40ခွန်ဒီတကွက်ကောင်းကိုတွေမရအလုံးပဲเนาะအခွေကလေးဒီနှစ်3ည6ပြီးပါအခွေခိုင်လေးပြတဲ့အခွေဒီအပူလေးပါပါတယ်အပူလေးကိုထပ်ကစားထားမယ်เนาะမျိုးတွေအလုံးပဲအပူလေးကိုထပ်ပြီးကစားထားမယ်နှစ်3ည6 6เนาะကိုတွေမရအလုံးပဲနှစ်ကတော့ထွက်ခဲတယ်เนาะထွက်ပူပါတယ်เนาะမျိုးတွေအလုံးပဲနှစ်3ည6 6เนาะ3ခွက်ပြီး44ရဲ့ခွန်ရဲ့เนาะကိုတွေမရအလုံးပဲ44ခွန်ကဲခိုင်လေးနောက်ဆုံးတစ်ခါပြန်လဲခေါ်ပေးမယ်ဒီနောက်ဆုံးတစ်ခါပြီးတော့ခိုင်လေးရဲ့ဗီဒီယိုလေးနားမယ်ဗီဒီယိုလေးမနာခင်မှာခိုင်လေးရဲ့ကိုတွေမတဲ့အလုံးပဲဒီနေ့ကမှာ81နဲ့ထိထိမိမိနော်ရခိုင်လေးအကောင်းဆုံးလေးဖြစ်အောင်နော်ရှာဖွေထားတယ်စူးစမ်းထားပေးတယ်ရကြတဲ့ခိုင်လေးရဲ့ကိုတွေမတဲ့အလုံးကပေါက်ကြီးလေးတွေမှတ်ပေးကြပါအောင်နော်ခုကြည့်နေတဲ့ခိုင်လေးရဲ့ကိုတွေမတဲ့အလုံးကလည်း channel လေးကို subscribe မနေရသေးလဲ channel လေးတွေကို subscribe လေးတွေတောက်တစ်ချက်စီဝေါင်းပြီးနှိပ်ခတ်ပေးကြပါအောင်နော်အများရအောင်တဦးမြင့်တဦးရအောင်လို့လဲနော် share မှု share ပြ share ပေးကြပါအောင်နော်ချစ်တော်မျိုးတွေအလုံးပဲခိုင်လေးတို့8ရက်12လ2025နော်တနင်္လာနေ့ညနေ4:30မှာပတ်ရမဲ့ပတ်တီးလေးသည်4ပတ်တီးခွန်ပတ်တီးလေးပါနော်4ပတ်တီးခွန်ပတ်တီးပါ4နဲ့ဆိုအောက်ကွက်သည်44နှစ်46 4ခွန်ပါနော်40ရဲ့4နှစ်ရဲ့46ရဲ့4ခွန်ရဲ့ပါခွန်နဲ့ဆိုအောက်ကွက်သည်80ခွန်5ခွန်6ခွန်9ပါနော်80ခွန်5ခွန်6ခွန်9ပါနှစ်ကွက်ကောင်းသည်40ခွန်နဲ့89သည်ခိုင်လေးဒီညနေမှာအကြဆုံးနှစ်ကွက်ကောင်းနှစ်ကွက်ကောင်းနော်40ခွန်နဲ့89သည်ခိုင်လေးဒီညနေမှာအကြဆုံးနှစ်ကွက်ကောင်းပါတစ်ကွက်ကောင်းသည်40ခွန်သည်တစ်ကွက်ကောင်းပါနော်40ခွန်သည်တစ်ကွက်ကောင်းကလေးပါအပီးပါအခွေသည်နှစ်3ည6ပြီးပါအခွေခိုင်လေးပြတဲ့ခွေသည်အပူလေးပါပါတယ်နော်နှစ်3ည6ပြီးပါခွေခိုင်လေးပြတဲ့ခွေသည်အပူလေးပါပါတယ်ခိုင်လေးတို့အခွေခွေမဲ့ဆို20နှစ်6 3ည6 3ခွက်ရမယ်နော်ကဲအဲ့ဒါဆိုခိုင်လေးဗီဒီယိုလေးကိုဒီလောက်နဲ့ပဲရနာပြစေဝင်ရောက်ကြည့်ရှုကြတဲ့ခိုင်လေးရဲ့အကိုတွေအမတွေနော်ချစ်မိတ်ဆွေအကိုတွေအမတွေအလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျမခြင်းများနဲ့ပြည့်စုံနိုင်ကြပါစေနေ့ရက်တိုင်းမှာလည်းမင်္ဂလာရှိတဲ့နေ့ရက်တိုင်းလို့ကိုပိုင်ဆိုင်နိုင်ကြပါစေဒီညနေမှာလည်းဒီလိုနော်8နဲ့နော်ကိုတွေမတဲ့အလုံးပဲထိထိမိမိလေးနဲ့ရနိုင်ကြပါစေလို့ခိုင်လေးကိုတွေမတဲ့အလုံးစုမှုကောင်းတောက်ပေးလိုက်ပါတယ်အားလုံးပဲကိုလက်ပါနော်